မန္တလေးတိုင်းပသိမ်းမြို့နယ်ဟုတ်လားကြောက်ရှောရွာမှာနေပြီးတော့အုံကျော်ရွာမှာဖြစ်တာကဘယ်လိုဆက်ကနေရှင်းပါပြောအဲ့ဒီတိုက်တော့ဝမ်းကြောက်ဆက်ရှိမှာဆိုင်ငယ်ကမောင်းလာတာကောက်ဒီကျမရဲ့မတ်ကကြောက်ခွဲဆက်မှာသွားပြီးတော့မှကြောက်ခွဲပေါ့နော်ဒီနေ့မလာနိုင်မလာနေမြင့်မလာမယ်တမားလို့တမားတွေကိုသွားပြောတာမလာနိုင်သေးဘူးနေမြင့်မလာခဲ့မယ်ဆိုပြီးသွားပြောခိုင်းလိုက်တာအဲ့မှာကြောက်ကားကအောက်ကနေမောင်းတက်လာပြီးတော့မှကြောက်မပါသေးမတင်ရသေးဘူးတော်ဝမ်းကြောက်ဆက်ဖက်ကိုမောင်းတက်လာပြီးတော်ဝမ်းကြောက်ဆက်ရှိမှာပဲဝင်တိုက်လိုက်တာတိုက်ပြီးတော့ခမင်းအဲ့ဒီတော်ဝမ်းကြောက်ဆက်ထဲကိုဝင်သွားတော်ဝမ်းကြောက်ဆက်ထဲကိုကားဝင်သွားတယ်ဝင်သွားပြီးတဲ့ခါကျတော့အဲ့မှာမန်နေဂျာနဲ့အဲ့ဒီထဲမှာမန်နေဂျာရဲ့တင်နေတဲ့ကြောက်ကားတစည်းရဲ့သူတို့တွေစကားတွေပြောကြတယ်ပြောပြီးတဲ့ခါကျတော့သူတို့ချင်းနေပြောပြီးတော့အဲ့ကားကဟိုဘက်လမ်းတိုင်းမောင်းဖက်သွားတယ်မောင်းဖက်သွားပြီးတော့တော်တော်ကြာနေတဲ့ခါကျတော့ဒီလူနာကိုဝိုင်းပြီးတွားကြည့်ကြရပေါ့နော်ကြည့်ကြတဲ့အချိန်မှာအဲ့မှာလူနာကိုရဲစခန်းကိုဖုံးဆက်ပြီးတော့မှသူတို့ကရဲစခန်းကိုဖုံးဆက်တယ်ဖုံးဆက်ပြီးတော့ဘလို့လုံးလုံးဆိုဒီလူနာတင်သွားတယ်နောက်ကပိုင်ရှင်လည်းမပါသေးဘူးမန္တလေးကိုတင်သွားကြလူနာဘာဖြစ်သွားလဲလူနာမန္တလေးရောက်တော့တင်ဆုံးသွားတယ်မန္တလေးရောက်တော့မှ10နိုင်ထိုးမှ10နိုင်ထိုးမှအသက်ဆုံးဆုံးသွားတယ်နောက်ကလူတွေအတယောက်မှမပြီးလိုက်ကြအော်အဲ့ဒီမှုကပတ်သက်ပြီးအခုသူတို့ဘလို့ဆောင်ရွက်ပေးထားလဲအခုဘလို့ဆောင်ရွက်ပေးထားဆိုကျမတို့ဒီကနေအခုလိုက်သွားတဲ့အချိန်မှာဟိုဥက္ကဋ္ဌရှိကိုသွားပြီးအခုညီတောင်းတယ်အခုညီတောင်းတော့ဥက္ကဋ္ဌကြောက်ရတယ်ကြောက်ရတယ်လှုပ်ပြောပါဆက်လို့အာနဲ့သွားပြီးတော့မှကျမတို့ကရောပြပြီးတဲ့ခါကျတော့ဥက္ကဋ္ဌရဲကနေပြီးတော့မှတဆင့်ဒီကြောက်ချောရဲစခန်းကိုသွားပါဆိုတော့အုံကျော်ရဲစခန်းကိုသွားပါဆိုတော့ကျမတို့ကအုံကျော်ရဲစခန်းကိုသွားကြတယ်အုံကျော်ရဲစခန်းရောက်တော့တခါရင်မှုစစ်ကားတဲ့ကိုစိုးမုံအောင်ကဒီအမှုစစ်ကိုကင်ထားတာတဲ့အဲ့ဒီကိုသွားပါဆိုတော့ကျမတို့နေချင်းပဲသွားလိုက်ကြတယ်သွားပြီးတော့ဟိုလဲရောက်ရောဒီအမှုတွေကိုကျမတို့မေးလိုက်တဲ့ခါကျတော့ကျမတို့ကဘယ်လိုပြောလာအောင်ဆိုတော့ကျမတို့ကနောက်ကျနေတယ်တဲ့နောက်ကြနေတယ်ဆိုတော့ဒီနောက်ကြနေအောင်လေကျမတို့ကလည်းဘယ်လိုမှမနောက်ကြနေတော့ကိုရီးယားလည်းမကြဘူးလေတိမှမလို့အဝေးမှနေတာတောင်ကြီးမှနေတာအဲ့လိုမျိုးဆိုတော့အခုစီးလို့လိုက်သွားပြန်တော့ကျမတို့နောက်ကြတယ်လေပြောတယ်ပြီးတော့နောက်တော့မမီဘူးသူတို့မေးလိုက်တဲ့အချိန်ကျတော့လည်းဘယ်လိုပြောလို့ဆိုတော့ကျမတို့နောက်ကြတယ်ဟိုကျမတို့ကယူမဆိုင်တဲ့ပုံစံမျိုးအပြစ်မျိုးပြောတာပေါ့နော်အဲ့လိုမျိုးအပြစ်မျိုးပြောတော့ကျမတို့ကတေမှုတေခင်းဖြစ်သွားတာရောမှာသူတို့ကဒီအမှုကနောက်ကျနေပြီဆိုတော့ကျွန်တော်ပြောတာကျမတို့နောက်ကျနေပေါ့ကျပြန်မင်းဒီအလောင်းတော့မတွေ့ရအောင်ကျမတို့တွေ့ရအောင်ကျမလည်းမတွေ့ရအောင်ဘယ်သူမှမတွေ့လိုက်ရအောင်အဲ့ဒီကရွာလူတွေကပဲကောင်းရွာလူတွေလည်းတိုးလိုက်ကြတယ်ပေါ့နော်နောက်ကလိုက်တာမမီဘူးနှစ်ရက်နဲ့တူတယ်အဲ့လည်းလောက်ပါအောင်ဆက်ပြောပါဦးနှစ်ရက်နဲ့သူကအဲ့ဒီမှာကျမတို့ရင်မှုစစ်ဒီကိုစိုးမိုးအောင်ရှင်သွားခါကျကိုစိုးမိုးအောင်ကပြောတယ်ဆိုင်ကယ်နဲ့တဲ့ထော်လာကြည့်နဲ့တိုက်တာတဲ့ဒီလူတွေကဒီဆိုင်ကယ်နဲ့ကားနဲ့တိုက်ပါတယ်လို့ဘေးကတတ်တည်မလိုက်ရဲဘူးမလိုက်ရဲပင်မဲ့လို့ကျမတို့အလုံးစုံပြောပြထားတယ်ရှင်းပြထားတယ်ဒါကိုဒီကိုစိုးမိုးအောင်ကပေါ့နော်ထော်လာကြည့်နဲ့တိုက်တယ်ထော်လာကြည့်ဟိုတောင်မှဒီဆိုင်ကယ်ကဝင်တိုက်လို့ဒါသိရတယ်ပေါ့နော်အဲ့လိုမျိုးကြီးပြောတယ်အဲ့ဒါနဲ့ကျမလည်းအဲ့ဒီရဲစခန်းဒီမန္တလေးမှာပဲရေမှုစစ်မှာပဲကျမပြောလိုက်တယ်ကျမတို့ကဒီလိုဒီအကြောင်းကြားပါတယ်ဆိုပြောမှာကျမအကုန်လုံးပြောလိုက်တဲ့ခါကျမအဲ့ကျမသူကနောက်နေစစ်ပေးမယ်လို့ပြောနောက်နေစစ်ပေးမယ်ဆိုတော့ကျမတို့နောက်ရက်ကျရင်သူအကြောင်းကြားမယ်လို့ပြောတယ်နောက်ရက်ကျလည်းကျမတို့အကြောင်းမကြားအကြောင်းမကြားတဲ့အဲ့အတွက်ကျမနောက်ရက်ကျတဲ့ခါကျတော့အကြောင်းမကြားလို့ဆိုပြီးထပ်ပြီးသွားလိုက်သွားလိုက်တဲ့ခါကျတော့ဘယ်လိုပြောလဲဆိုတော့သွားတဲ့တက်တဲ့တယောက်ရှာပါတဲ့ကျမတို့ကဟိုတောင်ကြီးကနေပြီးတော့မှလာတဲ့ကိစ္စဒီမှာရွှေမျိုးလည်းမရှိဘာလည်းမရှိနဲ့လာရတဲ့နေရာမှာကျမတို့ကဘလို့လို့တက်တဲ့ဘသူကလိုက်ပြီးမှာတောင်လေးခွေးလေးတည်တယ်လို့ထားခဲ့ရတာဆိုတော့ကျမတို့ရင်ထဲမှာတော့မကောင်းဘူးဘာမှဆောင်ရွက်ပေးခြင်းမရှိကျမတို့မေးတော့တယ်ဒီကိစ္စတွေကဘာမှအကြောင်းမထူးလာတော့တဲ့အတွက်ကျမတို့ကလည်းနောက်ဘက်ကပတ်စံနဲ့ထပ်ကုန်သွားတဲ့အခါကျတော့ကျမတို့ပြန်လာခဲ့လိုက်တယ်လေပတ်စံနဲ့ထပ်ကုန်သွားတယ်ဘာမှမတိုးလာဘူးကျမတို့အဲ့ဒီမှာဆယ်နောက်ထပ်သွားလိုက်ကြဆယ်ရလောက်ကြာသွားတယ်။ကျမတို့ကဘာပဲဖြစ်ဖြစ်ဒါသူတို့ဘက်ကအားများလို့ဖိထားတယ်ဆိုတော့အယူဆပဲကျမယူဆလိုက်တယ်။ကျမရင်ထဲမှာကျမတို့ဘက်မှာဖိနိုင်တဲ့အင်အားမရှိဘူးလေ။လူဝင်အားလည်းမရှိဘူးဝင်အားလည်းမရှိဘူး